တောင်တမ်ရုံနဲ့စစ်ကောင်စီတပ်တို့မူဆယ်နဲ့မိုးကုံမြို့နယ်တို့မှာတိုက်ပွဲဆက်လက်ပြင်းထန်တဲ့တဲ့ရင်ကိုတင်ဆက်သွားမှာဖြစ်ပါတယ်တောင်မျိုးသားလူမျိုးရေးတပ်မတော် TNA နဲ့စစ်ကောင်စီတပ်တို့တောင်ပြည်နယ်တမဟာနစ်စစ်တေရမိုးကုံမြို့နယ်နဲ့တမဟာတစ်စစ်တေရမူဆယ်မြို့နယ်တို့မှာစက်တင်ဘာလ18ရက်နေ့ထိတိုက်ပွဲဆက်လက်ပြင်းထန်နေခဲ့ပါတယ်တောင်ပြည်နယ်တမဟာနစ်စစ်တေရမိုးကုံမြို့နယ်အောင်ညောင်ကုန်းရွာမှာတောင်တပ်မတော်ရှိရာသို့ထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်တမလေးလေးလက်အောက်ခံခမရ102 104လပခလာအောက်ခံခလာရရှိရှိနဲ့တောင်တက်မတော်တို့နနက်9နိုင်မှ17နိုင်ထိအောင်ညောင်ကုန်းရွာနီးမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။တအပြင်တောင်ပြည်နယ်တမဟာတစ်စစ်တေရမူဆယ်မြို့နယ်ဟိုပေါ်ရွာနီးမှာစက်တင်ဘာလ18ရက်နေ့ကစစ်ကောင်စီတပ်တမ99လက်အောက်ခံခမရ419ပြည်သူစစ်ပူပေါင်းတပ်တို့နေရာခြေကုပ်ရယူနိုင်ဖို့ထိုးစစ်ဆင်လာနေစဉ်တောင်တမတော် TNA နဲ့နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲ့ဒီနောက်စစ်ကောင်စီတပ်ကလွယ်ကြလောက်တပ်စခန်းကနေဟိုပေါ်နာထမ်းလွယ်ပတ်မန်ကန်ကြီးရွာနီးကိုလက်နက်ကြီးနဲ့63ကြိမ်ပစ်ကတ်ထိုက်ကတ်ခဲ့ပါတယ်။တပ်ပြင်105မိုင်တပ်စခန်းကနေတိုက်ပွဲဖြစ်ပွားရာနေရာနဲ့နမ်ကပ်ကြီးရွာအနီးကိုလက်နက်ကြီး6ကြိမ်ထပ်မံပစ်ကတ်တိုက်ခိုက်ခဲ့ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်မှထိခိုက်ကြဆုံးမှုရှိခဲ့ပြီးအသေးစိတ်တော့မသိရှိရသေးပါဘူးစစ်ကောင်စီတပ်နဲ့တောင်တပ်မတော်ကြားစူလိုင်လမှစတင်ပြီးစုစုပေါင်းတိုက်ပွဲ45ကြိမ်ဖြစ်ပွားခဲ့ပြီးဖြစ်ပါတယ်ပောင်း TV သတင်းများကိုစောင့်မျှော်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်မိဘပြည်သူများအားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်ကျမကတော့တီတီအုံမျိုးပါ